မင်္ဂလာပါရှင်ကိုယ့်ရဲ့ပြောချင်တဲ့ကနေအားလုံးကိုနှွေးထွေးစွာနဲ့ကြိုဆိုလိုက်ပါရရှင်ကျမကတော့တင်ဆက်သူဟန်တီဦးဖြစ်ပါတယ်ဒီနေ့မှာတော့ပရိသတ်ကြီးကိုအားလုံးအတွက်တကယ်ကိုကြောက်စရာကောင်းပြီးတော့စိတ်ဝင်စားစရာကောင်းနဲ့တစ်စိတ်တည်းရဲ့ဖြစ်ရဲ့ဗီဒီယိုဖိုင်လေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီမှာတော့ခူးခါစပြီးတော့ဗီဒီယိုလေးတွေကဘယ်လောက်တောင်စိတ်ဝင
နံပါတ်1 In the Hotel အခုဒီပုံမှာတော့ဂျပန်အရာဝန်ထမ်းတဦးကဟိုတယ်တစ်ခုမှာတဲခုတ်ပြီးကြောက်စရာကောင်းတဲ့အရာတစ်ခုကိုရိုက်ကူးမိထားခဲ့ပါတယ်။ဗီဒီယိုထဲမှာတော့ဂျပန်အရာဝန်ထမ်းကနိုင်ငံသားခီးတွေသွားတာဖြစ်တဲ့ကြွယ်ဟိုတယ်တစ်ခုမှာ9ရက်လောက် self quarantine လုပ်နေရပါတယ်။ဒါပေမဲ့9ရက်တာ self quarantine ကာလအတွင်းမှာတော့သူက6ချားဝယ်ရအဖြစ်ပြက်တွေနဲ့ကြုံတွေ့ခဲ့ရပါတယ်။ဟုတ်ကဲ့ပါ။ပထမရက်မှာတော့ဘာမှထူးခြားတာမဖြစ်ပါဘူး။ဒီလိုနဲ့ဒုတိယရက်မှာတော့သူကသူ့ရဲ့တငယ်ချင်းနဲ့ဗီဒီယိုကောပြောနေတော့အခုလိုထူးဆန်းတာဖြစ်ပျက်ခဲ့ပါတယ်マジで、なんか変な間違えたんだよ。ほら、飯の時は残されるんだけど。隔離はいつまで？まあ、いつか。သူကတကားခောက်တဲ့အတွက်သွားကြည့်ခဲ့ပေမဲ့ဘသူမှမရှိပါဘူး။သူထင်တာကတော့ဟိုတယ်ဝန်ထမ်းတူဦးကအခန်းမတယ်လို့ထင်လိုက်ပါတယ်။ဒီလိုနဲ့မိနစ်နည်းနည်းလောက်ကြာတဲ့အခါမှာတော့သူတို့ကဒီဟိုတယ်ကကျွေးတဲ့အစားအသောက်အကြောင်းပြောနေကြပါတယ်။အဲ့ဒီအချိန်မှာတော့အခုလိုချက်ပြေခဲ့ပြန်ပါတယ်။အော်အဲအရေးရိုးလို့ရနေပါまた聞こえたね。また？うん。今録画してるまだ。してる。あ、ちょっと待って。何してる？ちょっと待って。その強盗とかだったらやばいんじゃない？まあ、証拠見てみる。証拠？ちょっとフリーズ、フリーズしてるけど、証拠取れなくない？あ、大丈夫。いないじゃん。誰もいない。誰もいないし。ここ。いた。前の部屋のやつがなんかいたずらでやってんじゃない？သူတငယ်ချင်းကတော့ဂျာကဘီရခန်းကတစုံတယောက်နောက်တယ်လို့ထင်နေပါတယ်။အယောင်ဝင်နှန်းကတော့သူ့ကိုတယောက်ယောက်နောက်နေရလား။ဒါမှမဟုတ်ဘာလဲဆိုတာမသိကြသေးတဲ့အတွက်သူလည်းစိတ်တော့ရှုပ်နေပါတယ်။ဒါကြောင့်သူတငယ်ချင်းကဒါမှမဟုတ်မင်းဟိုတယ်ခန်းကတရေချောက်နေရလားဆိုပြီးတော့နောက်နေခဲ့ပါတယ်။ဒါပေမဲ့အယောင်ဝင်နှန်းလည်းတိတ်ပြီးညံ့ညံ့ဆဆတွေးမနေတော့ဘဲနဲ့အိယာဝင်ဖို့ဆုံးဖြတ်ခဲ့ပါတော့တယ်။အဲ့ဒီလိုနဲ့အိညာမှာပဲသူကတယောက်ယောက်ကသူ့ရဲ့အခန်းတကားကိုလာခောက်နေတဲ့အတွက်လန်နိုးလာခဲ့ပါတယ်။ဒါပေမဲ့အဲ့ဒီဖြစ်ရက်ကိုကင်မရာနဲ့ရိုက်ကူဖို့တော့မိသွားခဲ့ပါတယ်။ဒါကြောင့်သူလည်းနောက်တနေ့သူ့ရဲ့အခန်းတကားကိုတခုခုကလာခောက်လို့ရှိရင်ရိုက်ကူဖို့အတွက်ဆုံးဖြတ်လိုက်ပြီးတော့နောက်တနေ့သူကတကားခောက်တန်ကိုစောင့်နေခဲ့ပါတယ်။အဲ့ဒီအချိန်မှာတော့အခုလိုပြုံတွေ့ခဲ့ရပါတယ်။
သူသွားကြည့်ခဲ့ပေမဲ့လည်းတယောက်မှရှိမနေခဲ့ပါဘူး။သူကဟိုတယ်စင်ကြံလမ်းနှစ်ဖက်စလုံးကိုစစ်ကြည့်ခဲ့ပေမဲ့လည်းလူဆိုလို့တယောက်မှကိုမတွေ့ရပါဘူး။ဒါကြောင့်သူလည်းမိငုံမောင်းများစွာနဲ့စိတ်ထဲမှာစဉ်းစားမရဖြစ်နေခဲ့ပါရဲ့။ဒီလိုနဲ့ဖြည့်ပြည့်တွေကပုံပြီးကြောက်စရာကောင်းလာခဲ့ပါတော့တယ်။တ냐တော့သူကတကားခောက်တန်ကြားတဲ့အကျွတ်ထပြီးတော့ကင်မရာနဲ့စတင်မှတ်တမ်းတင်ထားလိုက်ပါရဲ့။တကားခောက်လို့သူသွားကြည့်ခဲ့ပေမဲ့အပြင်မှာတယောက်မှရှိမနေခဲ့ပါဘူး။ဒါကြောင့်အခန်းထဲကိုပြန်ဝင်လိုက်တဲ့အခါအခန်းထဲမှာရှိနေတဲ့တကားတွေအကုန်လုံးကထူးဆန်းစွာပွင့်နေခဲ့ပါရဲ့။ဒါကြောင့်သူလည်းတော်တော်လေးတော့လန့်သွားခဲ့ပါရဲ့။နောက်ဆုံးတော့သူ့ရဲ့တငယ်ချင်းပြောခဲ့တဲ့အကြိုင်ဒီအခန်းကတရေချောက်နေရဆိုတာကိုသူလက်ခံသွားပါပြီ။ဒီလိုနဲ့တညမှာတော့ဒီချက်ပို့ပြီးကြောက်စရာကောင်းတဲ့ဖြစ်ရက်နဲ့ကြုံတွေ့လိုက်ရပါတော့တယ်။quarantine 6ရက်မြောက်နေ့မှာသူကအိယာဝင်သွားလို့ရှိရင်အခင်းထဲမှာဘာတွေဖြစ်ပျက်နေလဲဆိုတာကိုသိဖို့အတွက်သူ့ရဲ့ကွန်ပျူတာကင်မရာကိုဖွင့်ချလိုက်ပါတယ်။သိမကြပါဘူး။တကားခောက်တန်ကြားလိုက်ရပါတယ်။ဒါပေမဲ့ဒီတစ်ခေါက်ကအခင်းအပြင်ကမဟုတ်ဘဲနဲ့အခင်းထဲကခောက်တန်ကိုကြားရတာပါ။သူကအခန်းထဲကတကားတွေကိုလိုက်ဖွင့်ကြည့်ပြီမယ်လေအထင်းမှာတယောက်မှရှိမနေခဲ့ပါဘူးသူလည်းပြောစရာစကားမရှိတော့လောက်အောင်စွန့်အပ်သွားခဲ့ပါတယ်ထားအပြင်ကွန်ပျူတာကင်မရာကနေလေသူတကားခောက်တင်ကြလို့တကားတွေကိုလိုက်ဖွင့်ကြည့်နေချင်းရေဘူးတဘူးကသူ့အလိုလိုပြုတ်ကျသွားတာကိုတွေ့ရမှာပါတေချာကြည့်လိုက်မယ်ဆိုရင်ရေဘူးကဖြည်းဖြည်းချင်းအစွန်းနာကိုသူ့အလိုလိုရွှေ့သွားပြီးတော့ပြုတ်ကျသွားတာပါသူလည်းတော်တော်လေးကိုအံ့အားသင့်သွားရပါတယ်ကျွေးမေကံကောင်းတာတစ်ခုကတော့သူ့ရဲ့ quarantine ရက်ကလည်း9ရက်ပြည့်သွားခဲ့ပါပြီ။ဒါကြောင့်သူဒီအခန်းထဲမှာနေစရာမလိုတော့ပါဘူး။ပရိသတ်တို့ဘယ်လိုချင်ပါသလဲရှင်။သူဒီမှာကြုံတွေ့ခဲ့ရတဲ့အဖြစ်ပျက်တွေအားလုံးကကြိုတင်စီစဉ်ဖန်တီးထားတာတွေလား။ဒါမှမဟုတ်တကယ်ပဲဒီအခန်းထဲမှာရှိနေရဲ့မကျွတ်မလွတ်သေးရဲ့တရေတကောင်ကသူ့ကိုခြောက်လှန့်နေရလား။တော်တော်လေးစဉ်းစားရခက်ပါရဲ့။ဒီဖြစ်ရက်ကတကယ်သာဆိုရင်တော်တော်လေးကိုကြောက်စရာကောင်းပါရဲ့ရှင်။ပရိသတ်တို့ကိုယ့်အိမ်ကအခန်းတကားမှာတကားခောက်တန်ကြားပြီးတော့ဖွင့်ကြည့်လိုက်လို့ရှိရင်လူမရှိရမျိုးကြုံဘူးကြလားကြုံဘူးတယ်ဆိုရင်တော့ကိုယ့်ရဲ့အတွေ့အကြုံလေးကိုအောက်ကကွန်မန့်မှာပြောပြပေးခဲ့ကြပါဦးနော်နံပါတ်1 Scary Encountering အခုဗီဒီယိုကတော့ Security Camera ကနေရိုက်ကူးမိထားတဲ့ဗီဒီယိုတစ်ပုဒ်ဖြစ်ပါတယ်ဗီဒီယိုထဲမှာတော့ကြောက်စရာကောင်းတဲ့မိန်းမတစ်ယောက်ပုံစံကိုရိုက်ကူးမိထားပါတယ်ဗီဒီယိုရဲ့အစမှာအဖြူရောင်ဝတ်ဆောင်ဝတ်ထားတဲ့မိန်းမတယောက်ကအိမ်ခန်းလေးကိုလမ်းလျှောက်ဝင်လာပါတယ်။သူမပုံစံကတာမန်မိန်းမပုံစံလိုပါပဲ။ဒါပေမဲ့သူမကကင်မရာနားကိုဖြတ်လျှောက်လာတဲ့အခါမှာတော့သူမမျက်လုံးရဲ့ဗီးနားတွေကမဲညိုပြီးဖြူဘက်ဖြူရောင်ကြီးနဲ့ကြောက်စရာကောင်းတဲ့အယိုးကောင်းပုံစံမျက်နှာကြီးဖြစ်နေအောင်အားလုံးပဲမြင်တွေ့ရမှာပါ။သူမကကင်မရာကိုလာပိတ်ကြပါ။ဒါဆိုပရိသတ်တို့ရဲ့ဒီအရာကတကယ်တရေလားဒါမှမဟုတ်ဒီဗီဒီယိုကကြိုတင်စီစဉ်ပြီးတော့ဖန်တီးချတဲ့ဗီဒီယိုတစ်ပုဒ်လားပရိသတ်တို့ကိုယ်တိုင်စောင့်ဖြတ်နိုင်ပါတယ်ရှင်နံပါတ်5 Death Figure အခုတစ်ပုဒ်ကတော့ Sean M. Collab ကတင်ထားတာဖြစ်ပါတယ်
သူကသူ့ရဲ့အိမ်မှာခြောက်ခြားဝေရအရာတခုရှိနေရလို့လက်ခံယုံကြည်ချသူတယောက်ဖြစ်ပါတယ်။ရှောင်းကပြောတာကသူဒီအိမ်ကို14နှစ်သားတွေကပြောင်းလာပြီးတော့အခုဆိုရင်23နှစ်ကြာသွားပါပြီ။သူရင်ထဲကမရှင်းပြနိုင်တဲ့အရာတွေကိုသူ့ရဲ့အိမ်မှာရင်းတွေးခဲ့ရဘူးပါတယ်တဲ့။ဒါပေမဲ့သူကဒီအရာတွေကိုတိတ်မကြောက်ပါဘူး။ဒါပေမဲ့လို့တနေ့တစ်နေ့တစ်နေ့ပို့ပို့ပြီးတော့ထူးခြားတဲ့အဖြစ်အပျက်တွေဖြစ်လာခဲ့ပါတယ်။အခုပြမယ့်ဗီဒီယိုဟာဆိုရင်သူကြုံတွေ့ခဲ့တဲ့များတွေမှာကြောက်စရာအကောင်းဆုံးဖြစ်ပါတယ်။အခုတပုတ်ကိုရှောင်းကသူအပြင်သွားနေတော့အိတ်ခဲထဲမှာရှိတဲ့ကင်မရာကနေရိုက်ကူးထားတာဖြစ်ပါတယ်။ကြည့်လိုက်ရအောင်။ကင်မရာကတဲတဲရိုက်ထားတော့မှကြောက်စီယာကောင်းတဲ့အနဲ့ရောင်ပုံရိပ်တစ်ခုကကင်မရာကိုလှမ်းကြည့်နေပါတယ်ပြီးတော့ကင်မရာကရုပ်တရက်သူ့ဘက်သူဟိုဘက်လှည့်သွားပါတယ်ပြီးတော့ဒီဘက်ကိုပြန်လှည့်လာပါတယ်နောက်တစ်ချိန်အနဲ့ရောင်ပုံရိပ်တစ်ခုကထပ်ပြီးကြည့်နေပြန်ပါတယ်ဒီအနဲ့ရောင်ပုံရိပ်ကဘာများဖြစ်နိုင်လဲသူ့အိမ်မှာတကယ်ပဲတရေရှိနေရလားရှောင်းကတော့အခုဗီဒီယိုထဲမှာသူထင်ထားတယ်လို့အနဲ့ရောင်ပုံရိပ်တစ်ခုတွေ့ရတဲ့အတွက်သူပြောပြတော့ကမယုံတဲ့သူတွေကိုဒီမှာထူးခြားတာတခုခုရှိရဲဆိုပြီးတက်တင်ပြစီရရသွားတဲ့အကျွတ်ပျော်နေပါတယ်။ပရိသတ်တို့ဘယ်လိုချင်ပါကလေးရှင်။သူကတကယ့်တစီတရေဖြစ်ရတခုကိုရိုက်ကူးမိချတာလား။ဒါမှမဟုတ်ဒီຢာကဘာကြီးလဲ။ပရိသတ်တို့ကိုယ်တိုင်ဆုံးဖြတ်နိုင်ပါတယ်ရှင်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်။နောက်ရက်ဒီမှာဆိုလို့ရှင်လေအခုလိုမျိုးကြောက်စီရကောင်းပြီးတော့စိတ်ဝင်စားစရာကောင်းတဲ့တစီတရေဖြစ်ရဗီဒီယိုဖိုင်လေးတွေထူးဆန်းပြီးတော့ခြောက်ခြားဝေရကောင်းလာတဲ့ဗီဒီယိုဖိုင်လေးတွေကိုညီမကစူးစမ်းပြီးတော့ရှာဖွေတင်ဆက်ပေးသွားမှာဖြစ်တဲ့ကြောင့်အားလုံးပဲအမြဲမပြတ်စောင့်မျှော်တည်ရှိအားပေးကြဖို့ဖိတ်ခေါ်လိုက်စီပါတယ်ရှင်။နောက်ရက်ဒီကြားမှာပြန်ဆောင်ကြမယ်နော်။အားလုံးပဲတတ်တာ